အမေစင်များအားလုံးလည်းမင်္ဂလာညနေခင်းပါလို့နှုတ်ခွန်းဆက်ပါတယ်ရှင်ခုဒီနေ့မှာဆိုလို့ရှိရင်ဒါယမင်းတို့เนาะအပတ်စင်ပေါ့เนาะဒါစနေနေ့တိုင်းဒါဝက်ဟုံးပရောဂျက်ကိုအပြင်မှာကိုဒါအပတ်စင်ထွင်းနေ့ကိုယမင်းတို့ဒါညနေ9:00ကနေ6:00အထိဒါတင်ပြပေးသွားတာဖြစ်ပါတယ်ရှင်ဆက်ဆက်မို့ဆိုတဲ့စီးပွားရေးမှာရှယ်ယာဝင်ထားပြီးတဲ့သူတိုင်းเนาะဝင်ငွေရအောင်ဘယ်လိုမျိုးလှုပ
စဉ်နဲ့အမြသင်ပေးနေတယ်เนาะဆက်ဆံမောကဒါနီးစနစ်တစ်ခုလည်းဖြစ်ပါတယ်ရှင့်ဒါကြောင့်မို့ဒီနေ့မှာယမင်းကတော့ဆက်ဆံမောမှာเนาะအမြဲတမ်းဒါ step up မှာသင်ပေးနေတဲ့အတိုင်း3 4 5 6ထဲကမှာယမင်းတို့ဒါ6ချက်သောခေါင်းဆောင်တွေက6တရမ1ဘာကြောင့်ယမင်းတို့တွေเนาะတော့ဖောက်တယ်တွေ10ဦးစာရတာလဲထားရှိရမှာလဲဆိုတော့အရာတွေကိုအသေးစိတ်အနည်းငယ်လာပြီးတော့ခြားပြတင်ပြပေးသွားမှာဖြစ်ပါတယ်ရှင်ဒီအရာလေးတွေကိုယမင်းမတင်ပြခင်မှာပေါ့เนาะဒါယမင်းကိုသိတဲ့သူလဲရှိကောင်းရှိနိုင်တယ်လို့ယမင်းကိုလဲဒါမသိတဲ့သူတွေရှိနိုင်တာဖြစ်ပါတယ်ဒါကြောင့်မို့လို့ယမင်းရဲ့နာမည်အပြည့်စုံနဲ့ယမင်းကိုဆက်ဆံမောဆိုတဲ့စီးပွားရေးအခွင့်အလမ်းကောင်းတဲ့မိတ်ဆက်ပေးတဲ့သူနဲ့အရင်ဦးဆုံးဒါမိတ်ဆက်ပေးစေချင်ပါတယ်ရှင်ယမင်းနာမည်ပြည့်စုံကတော့ဒါယမင်းခိုင်လို့ခေါ်တာဖြစ်ပါတယ်ဆက်ဆံမောဆိုတဲ့စီးပွားရေးအခွင့်အလမ်းကောင်းကြီးနဲ့မိတ်ဆက်ပေးတဲ့သူဟာဆိုလို့ရှိရင်ဒါအခုလက်ရှိမှာပေါ့နော်တလားကိုစစ်သိမ့်ပန်းနဲ့ blue diamond ကလေးလေးကိုပိုက်ဆိုင်ထားတဲ့မတ်စုလိုင်ဝင်းပဲဖြစ်ပါတယ်ရှင်မဆူလိုင်ဝင်းကိုအရန်နဲ့မှကျေးဇူးတင်ပါတယ်လို့ယူယူတသိနဲ့ပြောကြားချင်ပါတယ်ရှင်။ဘန်းချောင်းယမင်းတို့ဆက်ဆက်မောမှာယမင်းတို့ကိုမိတ်ဆက်ပေးတဲ့ appline တွေကိုကျေးဇူးတင်ရတာလဲဆိုလို့ရှိရင်ဆက်ဆက်မောဆိုတဲ့ company မှာယမင်းတို့ကိုအခုလိုလာပြီးတော့မှအခွင့်အလမ်းတွေမမျှဝေပေးခဲ့ဘူးဆိုလို့ရှိရင်ယမင်းတို့တွေဒါနိုင်ငံသားကိုထွက်ခွာပြီးတော့မှဒါနေစာလက္ခစာအလုပ်တွေကိုလုံးစီးနေရတာဖြစ်ပါတယ်ရှင်။ဒါကြောင့်မို့အခုလိုမျိုးနေစာလက္ခစာကနေကျွတ်လွတ်ပြီးတော့မှဒါဆက်ဆံပေါ်မှာကိုယ်ပိုင်စီးပွားရေးလုပ်ခွင့်ရအောင်ပြီးတော့ရင်လမ်းစဉ်ဝင်ငွေအခုလိုမျိုးတလန့်ကို3သိန်းပတ်နဲ့ diamond ဆိုတဲ့ရာထူးကိုရရှိခဲ့အောင်ကူညီခဲ့ပေးတဲ့ appline ကိုယန္တမာကျေးဇူးတင်ပါတယ်ရှင်။ဒါကြောင့်မို့အခုဒီမှာလာပြီးတော့နားထောင်နေတဲ့မိတ်ဆွေတွေအားလုံးကဝက်အဟွန် project မှာနားထောင်နေတဲ့မိတ်ဆွေတွေအားလုံးကဆက်ဆံမောဆိုတဲ့စီးပွားရေးအခွင့်အလမ်းကောင်းတဲ့မိတ်ဆက်ပေးတဲ့မိမိတို့ရဲ့ appline တွေကိုကျေးဇူးတင်ဖို့မမေ့ကြပါနဲ့ရှင်နော် appline တွေအတွက်လည်းလက်ခုပ်တန်ကြဲကြဲလေးကြားချင်ပါတယ်ရှင်ဟုတ်ကဲ့ပါဒါကြောင့်မို့ယမင်းတို့ကဒါယမင်းတို့ဆိုလို့ရှိရင်ဆက်ဆက်မောဆိုတဲ့စီးပွားရေးမှာเนาะကိုကိုဒါ appline နဲ့မဟုတ်ပါဘူးရှင်အထက်နီးပြတယ်လည်းရှိတယ်ရှင်ယမင်းတို့မြန်မာလူမျိုးတွေကိုเนาะယမင်းတို့ရဲ့နောက်ွယ်မှာဒါအမြဲတမ်းကူညီပံ့ပိုးပေးနေတဲ့ထိုင်းလူမျိုးတွေဒါယမင်းတို့ရဲ့ appline အစင်းစင်းတွေပဲဖြစ်ပါတယ်ရှင်ဟိုဒီလိုမျိုးယမင်းတို့တွေเนาะဆက်ဆံမောမှာစီးပွားရေးဝင်လောက်တော့မဲ့အရာတွေမှာမှတ်တယ်များလိုအပ်ချက်တွေကိုအမြဲတမ်းအနောက်ကနေကူညီပံ့ပိုးပေးနေတဲ့ဒါထိုင်းလူမျိုး appline အစင်းစင်ပဲဖြစ်ပါတယ်လက်ခုပ်တန်လေးတွေကြားချင်ပါတယ်ရှင် Okay เนาะဒါကြောင့်မို့ဒီနေ့မှဆိုလို့ရှိရင်ဒါယမင်းကတော့မိတ်ဆွေတို့တွေเนาะဒါအခွင့်အလမ်းကောင်းကိုယမင်းတို့တည်ဆည်ပြီးသွားပြီဆိုလို့ရှိရင်အခုလိုမျိုးဒီအခွင့်အလမ်းကောင်းတွေကိုယမင်းတို့ကိုเนาะလှုပ်ခွင့်ရအောင်ဝင်ငွေတွေရအများကြီးရရှိလို့ရအောင်ပြီးသွားရင်เนาะသူများရဲ့နေစာလက္ခဏာဘွားကနေကျွတ်လွတ်ပြီးတော့မှကိုယ်ပိုင်စီးပွားရေးလုပ်နိုင်အောင်တည်ထောင်ခဲ့ပေးတဲ့ဆက်ဆံမောတထေးနှစ်ဦးအတွက်လည်းလက်ခုပ်တန်လေးကြားချင်ပါတယ်ရှင်မိတ်ဆွေတို့တွေအခုလိုမျိုးဒါဆက်ဆံမောဆိုတဲ့စီးပွားရေးမှာလာပြီးတော့လှုပ်ဆောင်တာဆိုရင်လည်းအရန်နဲ့မှကံကောင်းတဲ့ရှိတွေးခွင့်ရတာလည်းပို့ပြီးတော့မှကံကောင်းတဲ့ဘာကြောင့်လဲအခုဒီမှာလာပြီးနားထောင်နေတဲ့သူတွေနော်နေစာလက္ခဏာလုံနေရတဲ့အထဲမှာယမင်းတို့တွေအဲ့ဒီနေစာလက္ခဏာမှာပြန်ပြီးတော့မှသွားပြောမယ်တတိနဲ့နေတို့နဲ့ငါအတူအကျိုးတူအကျိုးပဲစီးပွားရေးလှုပ်ခွင်းရမယ်လို့သွားပြီးတော့ပြောကြည့်ပါလှုပ်ခွင်းပြုတ်မလားရှင်တေးကြတာတော့မပြုတ်ဘူးရှင်နော်ဒါပေမဲ့အခုဆက်ဆံမောဆိုတဲ့ company မှာတထင်းအုပ်ကယမင်းတို့လိုမျိုးအရင်နေ့အများကြီးမတက်နိုင်မင်းနဲ့နော်နေစာလက္ခဏာနဲ့တွဲပြီးတော့မှလှုပ်လို့ရအောင်အခုလိုမျိုးဒါ company ကိုတည်ထောင်ပြီးတော့မှဝင်ငွေမြောက်များစွာရရှိနိုင်တဲ့အခွင့်အလမ်းတွေကိုပေးထားတာဖြစ်ပါတယ်ရှင်ဒါကြောင့်မို့တထင်းအုပ်ကိုလည်းအယံနမကျေးဇူးတင်ပါတယ်ရှင် Okay ဒါကြောင့်မို့ဒါဒီနေ့မှမိတ်ဆွေတို့အားလုံးကဝက်အဟွန်ပရိုဂရမ်မှာရှိနေကြတဲ့မိတ်ဆွေများအားလုံးက
Sasamo sura komuni ma sheyang win ha bibi sura du dai. Yaminu de da amyeran tin yu ya me 3456 sasamo ma tathe na u ko dai da siman khan khwe tha de ni snit be phit par de shin. Di ni ma la pi lo na haung de mai sui de no aku ma 300 ban ne be mama win tha de du de shi la shin. Si ye no.အဲဆိုလို့ရှိရင်သိကြရဲရှင်တော့အမြန်ဆုံးကိုကဝင်ငွေရရှင်နေဆိုရင်တော့ဒါဆက်ဆက်မောမှာပေးထားတဲ့နီးစနစ်တိုင်းရှယ်ယာလေးတွေဝင်ပြီးတော့မှမြန်မြန်ဆန်ဆန်ဘယ်လိုမျိုးဝင်ငွေတွေရအောင်လှုပ်ဆောင်ရမလဲဆိုတဲ့အချက်ကိုဒီနေ့မှအနှဲငယ်အသေးစိတ်နားထောင်သွားပြီးတော့မှနားထောင်ပြီးသွားတဲ့အချိန်မှာပြန်ပြီးတော့မှမိတ်ဆွေတို့ဘယ်လိုမျိုးလှုပ်ဆောင်ရမလဲဆိုတာကိုလည်းတဘောပေါက်နားလည်မှာဖြစ်ပါတယ်ရှင်Okay เนาะဒါကြောင့်မို့ယမင်းကဒီ3456တဲ့မှာဆိုရင်အချက်ဆက်စစ်ချက်ရှိတာဖြစ်ပါလေရှင်။အဲ့ဒီဆက်စစ်ချက်တဲ့မှာမှာဒါ6ချက်သုံးခေါင်းဆောင်က6ဓမ္မ2ယမင်းတို့တွေဆက်ဆံမောဆိုတဲ့စီးပွားရေးမှာเนาะဝင်ငွေမြ мян ဆက်ဆံရဖို့ဝင်ငွေလမ်းစဉ်ရရှိဖို့အတွက်เนาะအမြဲတမ်းဖောက်တယ်10ဦးရှိရမယ်ရှင်။ဖောက်တယ်10ဦးမိတ်ဆွေတို့ရဲ့နဝတ်မှာလမ်းစဉ်လတိုင်းဝယ်သုံးနေတဲ့သူတွေရှိလားရှင်။စီမွားရေတော့မလုပ်ဘူးเนาะပစ္စည်းတွေပဲအများအတန်းဝယ်သုံးတယ်ဆက်ဆက်မောကပစ္စည်းတွေကိုကြိုက်နှစ်တက်ပြီးတော့မှဝယ်သုံးဆွဲခဲ့တဲ့သူလာစင်မိတ်ဆွေတို့ရဲ့နှဝက်မှာ10ဦးအငယ်ကန်စီးခဲ့မှဆိုတေးကြတဲ့ရှင်မိတ်ဆွေတို့လတိုင်းဝင်ငွေရနေပါပြီရှင်တကယ်မို့မိတ်ဆွေတို့တွေเนาะမိတ်ဆွေတို့နဲ့တန်းတူစီးပွားရေးပါထနာဘက်တွေပေါ့เนาะဒါအများအတန်းလာစင်တဲ့အများ250ပိတ်တယ်စားသုံးသူတော့မဟုတ်တာသူကစီးပွားရေးကိုလိုပဲလုပ်တဲ့သူဆိုရင်အဲ့ဒါကိုစားသုံးသူလို့မခေါ်ဘူးเนาะဒါကြောင့်မို့လို့အများတန်းသူတို့တွေ300ဘန်းနဲ့မမဝင်းဒီဖြစ်စေမဝင်းဒီဖြစ်စေစားသုံးသူ10ဦးအများတန်းရှိအောင်ရှာဖွေရမှာဖြစ်ပါတယ်ရှင်โอเคเนาะဒီမှာဆိုလို့ရှိရင်ဒါယမင်းရဲ့နောက်ဘက်ပေါ့เนาะဒါယမင်းမှာစားသုံးသူအများတန်းဒါလာစင်နေပေါ့เนาะအဲ250ပိတ်တည်ဖြစ်စေမပိတ်တည်ဖြစ်စေစီးပွားရေးလှုပ်တည်ဖြစ်စေမလှုပ်တည်ဖြစ်စေအမြဲတမ်းပြည့်စည်ဝယ်သုံးနေတဲ့ဒါယမင်းရဲ့ဒါဓာတ်ရိုက်မိတ်ဆက်တွေဖြစ်တယ်ပေါ့နော်ဒါဥပမာလေးလာပြီးတော့ပြပေးတာပါဒီထဲမှာဆိုလို့ရှိရင်မိတ်ဆွေတို့တွေเนาะကြည့်လို့ရပါတယ်တစ်ဖက်မှာဆိုလို့ရှိရင်250ပိတ်ထားတယ်တစ်ဖက်မှာ250မပိတ်ထားဘူးရှင်အဲ့ဒါဆိုလို့ရှိတာထိုင်းလူမျိုးတွေဖြစ်တယ်ယမင်းကကြတော့ဒါစားသုံးမှုတွေဆိုအများအားဖြင့်ထိုင်းလူမျိုးတွေရှိတယ်အဲထိုင်းလူမျိုးတွေဆိုအပြင်သွားတယ်သွားတဲ့ခါမှာဒါယမင်းတို့ကိုပစ္စည်းလေးနဲ့ကြော်ညာတယ်မိတ်ဆက်တယ်လူအများတော့ပစ္စည်းကောင်းကောင်းကိုပဲကြိုက်တယ်ဟိုပစ္စည်းတွေဒါကိုကတော့ပစ္စည်းဈေးပေါပေါနဲ့ဝယ်သုံးလိုက်တယ်မကောင်းလို့ရှိရင်သူတို့ပြစ်လိုက်တယ်ပတ်စံမဲကုန်သွားတယ်ဒါပေမဲ့ကိုရဲ့ပစ္စည်းကကြာလို့ရှိရင်ပစ္စည်းရည်သွေးကောင်းလဲဈေးနှုန်းကလည်းအရန်ကြီးမှဟိုမဝယ်သုံးနိုင်လောက်တဲ့အထိမဖြစ်တာဖြစ်တဲ့အတွက်ဒါကိုပြောတဲ့အခါမှာအများတန်းယုံကြည်မှုအပြည့်နဲ့သူတို့ကိုပြောပြပေးနိုင်တယ်အဲ့ဒီလိုမျိုးပြောနိုင်မှသာလေဒါသူတို့ကလားစင်နဲ့အများဝယ်သုံးမှာဖြစ်ပါလေရှင်ဒီမှာ250ကိုတွေပိတ်ထားတယ်သူဟာနဲ့သူ250ပိတ်ထားပဲသူကသူဈေးဝယ်ဆိုင်နဲ့ရှယ်ယာဝင်ဖြစ်ခြင်းဖြစ်သွားတာပဲဒါပေမဲ့ယမင်းတို့တွေသူတို့တွေကိုသွားပြီးတော့မှဒါအကြီးစုရှောက်ရှောက်ပေးရမှာလဲဖြစ်တယ်အခုအများအားဖြင့်ဖြစ်နေတာက250မပိတ်ရင်မဆက်တွေ့တော့250မပိတ်ရင်ပြန်လဲပြီးတော့မှမတည်တအောင်ပေါ့နော်အဲ့ဒီအချိန်မှာဘာဖြစ်လဲဆိုတော့သူတို့တွေကကိုယ့်ရဲ့ပစ္စည်းကိုကြိုက်လို့เนาะဒါလာပြီးတော့မှဝယ်ယူဝယ်စားအသုံးလုပ်တာအချို့တွေကစီးပွားရေးပဲသွားပြီးတော့မှပြောတယ်လူအများကစီးပွားရေးဆိုတာကကြတော့ဒါသူတို့မှအချိန်နေပေးနိုင်တဲ့ကိုယ်ပိုင်စီးပွားရေးဆိုလိုက်တာနဲ့အတွေးအခေါ်တွေရှိရမယ်အတွေးအခေါ်မရှိတဲ့လူတယောက်စီးပွားရေးအတင်းလောက်ခိုင်းလို့ဖြစ်နိုင်ပါမလားသေးကြတာတော့မဖြစ်နိုင်ဘူးရှင်ဒါကြောင့်မို့သူတို့တွေကိုကစီးပွားရေးလှုပ်တည်ဖြစ်စေမလှုပ်တည်ဖြစ်စေအမြဲတမ်းကိုမှပစ္စည်းတွေလာပြီးတော့မှဝယ်ယူသုံးနိုင်အောင်ကိုကပြန်လဲဆက်တွယ်ရမယ်ရှင်เนาะဒီမှာဆိုလို့ရှိတာထိုင်းလူမျိုးဆိုရှင်သူဆိုလို့ရှိရင်လားစင်เนาะတစ်ဖက်မှာဆိုလို့ရှိတာအမြဲတမ်းအဲလားတိုင်းလားတိုင်းဆိုလို့ရှိရတာအိတ်စိတ်တလုံးစာမကဝဲတယ်သူမှသူဝဲတယ်အဝယ်ရဲခါမှာဆိုလို့ရှိတာသူကောက်တော့မှသူမှမှတ်မိဘောနော်ဒါယမင်းကောက်နေအဲ့လိုမျိုးတွေသူဝယ်ပါဒါပေမဲ့တစ်ဖက်မှာကျတော့ဒါသူကတို့ဆိုလို့ရှိကိုကပြန်လဲပြီးတော့မှဆက်တွေ့တယ်အဲဆက်တွေ့တဲ့အခါမှာအဲဒီလားတဲ့မှာကိုကဥပမာကဖေလေးနဲ့မိတ်ဆက်လိုက်တယ်ဆိုရင်နောက်လ
tu ba lo a che si le aing dong pi si de sa de pi kaung so yi twa tai se sa pya a lo myo le ne ta myo bi ta myo twa bi do mai sat de da so lo si 250 ma pai nai yin naw ma tu ma da pi si ta khu khu le tu we tong twa de da so yi ko ma sa tong tu de ga ma pyat twa au tu si wa yi lou di pi se ma lou di pi se sa tong tu ga ro jan ni au ma be da ja mo a yan na ma a ye ji de che mai sui ro ye na wat the ma no ရောက်ရှိလာတဲ့မန်မာတွေကိုအထူးဂယုစိုက်ပါရှင့်အဲ့ဆက်ကတိပိတ်ပြီးတဲ့သူတွေကိုဒါဂယုစိုက်တာထက်လူသစ်လေးတွေ300ပန်းနဲ့မန်မာဝင်ထားပြီးတဲ့သူတွေစီးပွားရေးလှုပ်တည်ဖြစ်စေမလှုပ်တည်ဖြစ်စေသူတို့ကိုလာစင်တဲ့အမြပစ္စည်းလေးတွေဝယ်သုံးနိုင်အောင်ကိုကပြန်လဲပြီးတော့မှဆက်တွေ့ရမှာဖြစ်ပါတယ်ကိုကဆက်တွေ့တဲ့ခါမှာလည်းတချို့သောသူတွေဆိုလို့ရှိတာ Facebook ကနေသိလာတယ်နော် TikTok ကနေသိလာတယ်အခုဆိုတာ TikTok နဲ့ Facebook ကိုသုံးများတာရှိတယ်အဲ့ဒီမှာတစ်ချက်အရေးကြီးတာကမိတ်ဆွေတို့တွေဒါဖုန်းနံပါတ်လေးတွေခေါ်ထားအဲတောင်းတောင်းထားဖို့ပေါ့နော်ထိုင်းနေအောင်ပုံမှန်ရောရောနော်အဲကိုကတောင်းထားဖို့လိုအပ်တယ်ဘာလို့လဲတချို့တို့တို့ line မတက်တဲ့အချိန်တွေရှိတယ် line ပြတ်သွားတာရှိတယ် TikTok ပြတ်သွားတာရှိတယ်ဒီအကောက်တွေကကြတော့ဥမာပြတ်တက်တယ်ဒါပေမဲ့ဖုန်းနံပါတ်ကမပြောက်တော့ဘူးဖုန်းနံပါတ်ကအရေးကြီးတယ်ရှင်နော်ဒါကြောင့်မို့မိတ်ဆက်တယောက်ကိုကသွားပြီးတော့မှအခွင့်အလမ်းပေးလို့ရပြီဆိုရင်အဓိကတစ်ချက်ကသူတို့ရဲ့ဖုန်းနံပါတ်လေးတွေတောင်းထားဖို့မမေ့ပါနဲ့အဲ့ဒီလိုမျိုးတောင်းထားရခြင်းကြောင့်ကိုအားနေတဲ့အချိန်မှာဩဒါကိုသူတို့ကိုဘယ်လိုမျိုးအရာတွေပြောထားလဲဒါဆိုရင်ကိုစိတ်ဆက်ပြီးတော့မှပြန်လဲပြီးတော့မှဆက်တွေ့တဲ့ခါမှာဗာလေးတွေထပ်ပြောရမလဲနော်အဲ့ဒီလိုမျိုးလေးကိုကဒါဖုန်းနံပါတ်လေးတွေတောင်းထားလို့ရတာဖြစ်တယ်ဥပမာဆိုလို့ရှိတာပြီးခဲ့တဲ့ကြာလာပရင်းနေ့တုန်းကနော်ယမရဲ့မိတ်ဆက်တယောက်ဒါအွန်လိုင်းပေါ်မှာရတယ်ရတဲ့အခါမှာသူကဒါအွန်လိုင်းမှာဈေးရောင်းချင်တယ်ဈေးရောင်းချင်တဲ့ခါမှာအရင်နည်းတွေမရှိဘူးအဲ့ဒီအချိန်မှာကိုကဒါသူ့ကိုကိုตั้วပြီးတော့မှဒီစားသုံးသူတယောက်လည်းဖြစ်မယ်ဖြန့်ချီတဲ့သူတယောက်လည်းဖြစ်နိုင်တဲ့အတွက်ကိုကဘယ်လိုမျိုးတွေပြောလဲဩဒါဆိုရင်ကိုကိုတိုင်ကဈေးရောင်းချင်တဲ့အရင်ကြီးမရှိဘူးဆိုလို့ရှိအဲ့ဒီပစ္စည်းရဲ့အကြောင်းအရာတွေကိုတွေအသေးစိတ်သိထားရမယ်အဲ့လိုသိမှသာလေကိုကသူများကိုตั้วပြီးတော့မှရောင်းတဲ့အခါမှာသူတို့တွေဒါစိတ်နှစ်သက်မှုရှိပြီးတော့မှကိုကိုတိုင်မှမတုံးဘူးဆိုရင်သူများကိုตั้วမေးတဲ့အခါမှာဩဒါလေးကကောင်းတယ်ဒါဆိုရင်အမတုံးလိုက်တဲ့အခါမှာနော်အဲဘယ်လိုမျိုးနေလဲဆိုကိုမတုံးထားဘူးဆိုကိုပြောလို့ရပါမလားမရဘူးဒါဆိုအရန်နမအရေးကြီးရဲ့ကိုတုံးရမယ့်ပစ္စည်းတစ်ခုကိုကိုကတတိချာချာလေးသိထားရမယ်အဲ့ဒီအချိန်မှမင်းပြောတယ်ဒါညီမဘယ်လိုမျိုးပစ္စည်းတွေတုံးချင်လဲဘယ်လိုပစ္စည်းကြိုက်လဲကြိုက်တဲ့ပစ္စည်းတွေကိုဒါညီမကိုတိုင်သွားပြီးတော့မှအရင်ဦးဆုံးဝယ်တုံးဆန်းကြည့်ချင်တယ်အများကြီးမပေးရဘူးညီမညီမတနေ့တာတုံးနေတဲ့ပစ္စည်းတွေမှာပဲဝယ်ရမှာဖြစ်တယ်ညီမသွားတိုက်လားသွားတိုက်စီကုန်းကနေပြီလားအဲကိုတိုက်ဆက်ပြရှိလားညီမမှာကုန်းကန်နေဒါလေးလေးကိုဝယ်ပြီးတော့မှညီမကိုယ်တိုင်သုံးမယ်တစ်ရက်နှစ်ရက်သုံးကြည့်လို့မှဒါအစင်ပြည့်တယ်ဆိုလို့ရှိရင်ညီမဒါအွန်လိုင်းပေါ်မှာအရင်ကြီးမလို့ပဲနဲ့ကိုကပြန်ပြီးတော့မှဖြန့်ချီလို့ရအဲ့ဒီအချိန်မှာဆိုရင်ဒါဘာတွေမျိုးဝယ်သွားလဲဆိုရင်သွားတိုက်ဆေးရှိတယ်မျက်နှာသေးဆက်ပြရှိတယ်ကဖေရှိတယ်ပြီးွားရင်ဒါမိမကိုတန့်ဆေးကြည်နားတွေတူဝယ်သွားတယ်ပေါ့နော်ဝယ်ပြီးတော့မှတစ်ရက်ပဲပြီးတော့လို့ရှိရင်ဒါအတီးအရွက်ကျဲသူရဲ့ခလေးအတွက်သူဝယ်ပါတယ်သူရဲ့ခလေးကိုကျွေးနေတဲ့အချိန်မှာဘေးပတ်ဝန်းကျင်ကမေးတယ်နီးရဲ့ခလေးပါစားရလဲအဲ့လိုအကျိုးအကြောင်းပြောပြလိုက်တဲ့ခါမှာကြံတဲ့မိဘကလည်းသူတို့ခလေးတွေကိုကျွေးချင်တယ်အများအားဖြင့်ခလေးတွေဟာဆိုရင်အတီးအရွက်စားရတာမကြိုက်ဘူးအသားတွေငါးတွေထမင်းနေနေပဲစားတယ်အဲ့ဒီအချိန်မှာသူသွားပြီးတော့မှကျွေးတယ်ကျွေးတဲ့ခါမှာသူများလည်းကြိုက်လာတဲ့ခါမှာပြန်ပြီးတော့မှကိုယ့်စီဆက်တွေ့လာပြီးတော့အမအေးဒါလိုလိုချင်တယ်အဲဒါလေးရဆိုတငယ်ချင်းကလည်းသူ့ကလေးတွေကြိုက်တယ်ပေါ့နော်အဲစတဲ့ပြည့်ဒါဆိုရင်သူကစားသုံးသူတယောက်မဖြစ်သွားဘူးလားဖြစ်ပါတယ်ပြီးတဲ့အပြင်ဖြန့်ချီသူတယောက်လည်းဖြစ်သွားတယ်အဲ့ဒီအချိန်မှာဆိုလို့ရှိရင်ဒါအခုဒါမနေ့တော့ဆိုထပ်ပြီးတော့မှပစ္စည်းမှားတယ်မှားတဲ့အချိန်မှာဆိုရင်ဘလို့မှားလဲဒါပေမဲ့ကိုကအိုင်ဒီယာလေးပေးရတချို့အမရဲ့ဈေးကြည့်လိုက်တာဒါပေမဲ့ကိုရဲ့ပစ္စည်းကကောင်းတယ်အရေးတွေးကောင်းတာဖြစ်တဲ့အတွက်ဈေးနှုန်းကအတင်းအတင်းရှိတယ်အဲ့ဒီအတင်းတင်းရှိတဲ့အချိန်မှာဟိုဥပမာစက်ရုံမှာအလုံးလုံးဒီဖြစ်စီပေါ့နော်အဲ့ဒီမှာလုံးနေကိုဘေးပန့်ဝင်ချင်တငယ်ချင်းတွေသူတို့တွေမှာမဝယ်သုံးနိုင်ဘူးဆိုကိုကခွဲပြီးတော့မှရောင်းပြီးလို့ရတာဖြစ်တယ်နော်အဲ့ဒီအချိန်မှာဒါယမင်းကဆိုလို့ရှိရင်သူ့ကိုအကြံဉာဏ်လေးတွေပေးတယ်ပေါ့နော်ဒါမျက်နှာတိတ်ဆက်ပြဆိုလို့ရှိရင်ယမင်းတို့တတုံးကိုဘယ်လောက်ပေးရလဲ250ပတ်တကယ်မို့ရောင်းစရာဆိုရင်350ဒါပေမဲ့ယမင်းပြောတယ်အလဲစင်းနဲ့ဒါရောင်းပေးလို့ရတယ်เนาะပေးတဲ့အချိန်မှာ तू ကပြောတယ်မဝယ်နိုင်ရင်ခွဲပြီးတော့မှရောင်း3ပိုင်းပိုင်းနဲ့2ပိုင်းတရ3ပိုင်း तू ရောင်းလို့ရတယ်အမနေ့ကဆို2-3ထပ်မှာ
အဲ့လိုမျိုးပစ္စည်းတွေကိုကပြောပြတတ်ရမယ်။အော်ပစ္စည်းစည်းစည်းဆိုမဟုတ်ဘူး။ကျမတို့ကျွန်တော်တို့ကုမ္ပဏီပစ္စည်းကကောင်းလို့ဈေးကြီးတာအဲ့လိုမဟုတ်။ပစ္စည်းအရေးတွေးကောင်းတဲ့အတွက်ဈေးနှုန်းလည်းအတင်းအတင်းရှိတယ်ရှင့်။အပြင်ကအရာတွေဝယ်လိုက်မယ်70မှာ။နော်စားတဲ့ပစ္စည်း70ပစ္စည်းလိုတတ်မှာဝယ်ကြတယ်။ဆက်ပြတဲ့တုန်းယမင်းတို့ဟိုမှာမျက်နှာတိဆက်ပြဘယ်လောက်လဲ60 90ပ
la mi de no sa tong tu de ya de mai sat de ya de da mai pyan le sat twe lu ma ya bu de a di lu myo de lou chi ja la shin ti ja la a ro da a di lu myo le de ko ma pyo pya nai lu ma ya da bo no da ja mu lu sa tong tu de jan aw ko ga da lou bi ya ma ko tu ro de ko na le aw pyo pya ya ma phit par de shin no sa lai ya ma to Sansan mo ma pyet si de lu dai tong lo ya de pyet si de shi ba de ma phit ma ni tong ya me pyet si de le phit de shin a yi twe ma ga mu la poun san le ma la u la shin la de no da a pyin yamin no ye pyet si de ya so lo shi yin da company pai sin ko dai ga da lout tha phor set pi do ma da tu ko dai a yi twe de sit pi do ma thaut tha la phit ba de shin san lai ya ma twa u no slide le che lout pi ဒီမှာဆိုရင်ဒါမိတ်ဆွေတို့နေစင်နဲ့အများနားထောင်နေရတာပဲမဟုတ်ဘူးလားရှင်ဟုတ်ပါဘူးဘယ်လိုမျိုးအရာတွေရှိနိုင်လဲရှင်သိလားရှင်ကုမ္ပဏီကပစ္စည်းတွေဆိုရင်အရည်သွေးကောင်းတယ်ဈေးနှုန်းလည်းချိုးတာတယ်ဘေးထွက်ဆိုးကျိုးကိုလည်းလုံးဝမရှိဘူးပြီးွားရင်ဒါနိုင်ငံတကာနဲ့ရှင်ပြီးတော့မှခွင့်ပြုချက်ဒစိတ်တွေကိုလည်းရရှိထားတယ်ဒါအပြင်ယမင်းတို့တွေเนาะဘာသာချင်းမတူတဲ့အစ္စလမ်ဘာသာတွေလည်းသုံးဆောင်လို့ရတဲ့ပစ္စည်းတွေဖြစ်တယ်။ထပ်ပြီးတော့မှကောင်းတဲ့ပစ္စည်းအရဆိုရင်အခုလိုမျိုးနိုင်ငံတကာနဲ့ရှင်ပြီးတော့နိုင်ငံသားတွေအရဆိုလို့ရှိရင်ပစ္စည်းအရေးသွေးမကောင်းမဲနဲ့ပို့လို့ရလားရှင်။ဥပမာစင်ကာပူလိုနိုင်ငံမျိုးမှာပစ္စည်းအခြားသောနိုင်ငံတွေကအရေးသွေးမကောင်းမဲနဲ့ပို့ရင်လက်ခံလားရှင်။တေးကြလေလက်မခံအောင်ဒါကြောင့်မို့ဆက်ဆက်မောဆိုတဲ့ထုတ်ကုန်ပစ္စည်းတွေအရေးတွေးကောင်းတာဖြစ်တဲ့အတွက်နိုင်ငံတကာနဲ့ရှင်ပြီးတော့မှဒါထိုးဖောက်လို့ရတာဖြစ်တဲ့အတွက်ယုံကြည်မှုဆိုတာအပြည့်အဝရှိပြီးသားဖြစ်ပါတယ်ဟမ်ဒါကြောင့်မိတ်ဆွေတို့တွေပစ္စည်းအကြောင်းပြောတဲ့အခါမှာရဲရဲကြီးပြောပါရှင့်အီအီအာအာဟိုမသိတာမတတ်တာမလုံးပါနဲ့ရှင့်ပစ္စည်းကအဓိကပါရှင့်ယမင်းတို့ပစ္စည်းနဲ့ထိုးဖောက်တာမဟုတ်ဘူးလားရှင့်ဒါဆိုရင်ပစ္စည်းအကြောင်းကိုကောင်းကောင်းသိဖို့မလိုဘူးလားရှင့်လိုတယ်ယမင်းတို့ကဆိုလို့ရှိရင်လေပစ္စည်းအကြောင်းထိုင်းနေပဲပြောတာထိုင်းနေနဲ့ပဲနားလဲတယ်လို့နားမလဲတယ်လို့ဘာသာပြန်ဘယ်လိုမျိုးထွက်လာလဲဘယ်လိုမျိုးခေါ်လို့မတက်ဘူးရှင့်ဒါပေမဲ့အခုနားထောင်နေတဲ့မောင်လေးညီမလေးတွေရော work home project မှာရှိနေတော့အရန်နဲ့မှကန်ကောင်းတယ်ရှင့်ဘာလို့လဲယမင်းတို့ရဲ့အထက်မှာအောင်မြင်နေတဲ့မြန်မာလူမျိုးခေါင်းဆောင်တွေကပစ္စည်းတွေတမျိုးချင်းစီကိုအသေးစိတ်ပြောပြထားတဲ့ဗီဒီယိုဖိုင်တွေမရှိဘူးလားရှိပါတယ်ရှိတယ်တွားပြီးတော့မှလေးလာလို့ရတယ်ရှင့်ဒါကြောင့်မို့မိတ်ဆွေတို့တွေနော်ဆက်ဆံဘောမှာဝင်ငွေများများလိုချင်တယ်ဆိုရင်ပစ္စည်းချောင်းတွေကိုအသေးစိတ်ကိုကိုယ်တိုင်လေးလာသိမ်းယူရမှာဖြစ်ပါတယ်ရှင့်အဲဥပမာဒီမှာအပုံလေးတွေပြထားတဲ့အတိုင်းမှာဆိုရင်ပေါ့နော်ဒါခေါင်းဆော့ရေမတုံးဘူးလားရှင့်မဟုတ်ပါဘူးခေါင်းမဆော့ပဲနေတဲ့သူရှိလားตัวไม่ได้เว้ยနေได้ลูกสิล่ะရှင့်เยชูยสะปะไม่ได้เว้ยเนี่ยเยเว้ยลองมีถั่วลาได้ดูสิล่ะไม่สิบูดีลองเนี่ยยมินุดิด่าซีกั่วโทผ่องโลยาနေบิရှင့်ด่าบิเม้สะสั่นม้อมาดีลองดิไม่หอบบ่าวရှင့်เนาะคุณน่ะก็ยูบอกปิสีบองอะမျိုးบอง70จอ90นี้บาสิบาได้ရှင့်ไอ้นี่ละမျိုးปิสีบอง70จอ90นี้บาโกမိတ်ဆွေတို့တွေကဒါဘယ်လိုမျိုးသွားပြီးတော့မှဈေးကွက်ထိုးဖောက်ရမလဲဆိုတာပစ္စည်းတစ်မျိုးချင်းစီရဲ့ဈေးကွက်ထိုးဖောက်တဲ့နေရာတွေရှိတယ်ရှင့်ဒါလေးတွေကိုအသေးစိတ်ကိုကလေ့လာသင်ယူရမှာဖြစ်ပါတယ်အခုဒီမှာနားထောင်နေတဲ့မောင်လေးညီမလေးတွေဆိုလို့ရှိရင်ဘာလို့လဲမိတ်ဆက်စားတယ်မိတ်ဆက်ရရင်ဘယ်လိုမျိုးတွေပြောလဲရှင့်သိကြတယ်စီးပွားရေးလုပ်ဖို့အကြောင်းပြောတယ်စီးပွားရေးဆိုတာဘာလဲမိတ်ဆွေတို့ဆက်ဆက်လာတော့မောင်လေးတို့ညီမတို့ဆက်ဆက်လာတော့သိလားမသိဘူးဘာလို့မသိတာလဲနားမလဲဘူးယမင်းတို့ကြောင်းနေတော့တင်ပေးလားစီးပွားရေးဆိုတာပါလဲတင်ပေးလားမတင်ပေးဘူးဒါကြောင့်မို့စီးပွားရေးလှုပ်လို့ရတယ်အမကြီးအားနေတဲ့အချိန်မိုင်းစီးပွားရေးလှုပ်လို့ရအဲစီးပွားရေးကဘာလဲ
No, mati bu. Dah jam mulu. Kau kan alam lalu dek khama tu ro go pupu lin lin ne. Piat piat tata tu ro na le. Dah bawa bang piat piat ya ma pide. Dah mata ni tu ro le. Dah bawa bang na le biro ma. Kau go tau piat la me sekarang ni. Tu ro belusis selalu ya me sura ayari. Tua la ma wa. Dah me aku yang mengol la biro me le tu le si bar le me se ya le. Piat piat dek khama tu ro belot dua le. Belot dua la bawa tu ro si buai jang tu piat si buai sebal le. Kau le me pide. กูเลยมาอธิษฐานไม่ติดเดียวสีบัวเอ๋ยสุดท้ายกูยังไม่เปลี่ยนเดียดีเปียสีเดียเนี่ยทุกภาวะเราเข้าลาเช่แต่จะเปียสีเจ้าอธิษฐานไม่ติดเป็นเนี่ยสีบัวเอ๋ยเราบูตัวเปียตัวมีอะไรกูไม่รู้พี่มั้งเนาะแต่จะไม่รู้กูก็ดีเปียสีเนี่ยเจ้าเนี่ยกูอธิษฐานติดยามาพี่ป่าเลยเช่สไลน์เลยเชื่อสุดไปป่ะเนาะแต่ที่มาแต่ยังไม่ดีเนี่ยเปียสีบัวเนาะแต่มีอะไรเนี่ยอธิษฐานเนี่ยเปียบไปป่ะไหมแต่ก็ยังไม่กูในต้องสวยนี่เด้อแ
akulomu, lasin wingwe tong tei impane daimon sura ya tu ko ya shi la la phit par le shin. Cafe taung yin ne lasin tong tei impa ya mae yu ma la shin. Yu mae so yin tei cha la ka ro cafe ye a chang ko a tei sai ti bo ma lo bu la. Ba du ri a tei sai ti le shin. Cafe ye a chang ko a tei sai ti de tu shi la.到到到你了呗，伊女呢漂来的，伊呢漂来的，比我嘞白的要啊，喏。但咪都要按你定啊，不露苗嘞，把伊呢破杀他嘞，不露苗偷露他嘞，对啦先。对张哥，对张不对？但张我哥啊，西半夜呢，端杯偷跑的呗，西半夜偷跑的嘞，第一时间端杯都跑大杯嘞。但咪哥也别是个，啊对张咪表表奶奶看嘛，不露苗偷跑么？啊别嘛，有没有人喏？啊差差到啊苗啥咖啡嘞，是嘞。但偷过嘛，但阿伯、超伯、阿老伯不要啦。哥嘛，阿家罗别时间呢，热闹阿点点事的。阿你听嘛，对面哎，你罗别时间热机来打表来看嘛，不路边表阿么嘞？哎，好点喏，热机啊。喏，阿你罗苗里的哎，阿拉就无哥个，阿你罗苗么偏呀哦，哦，阿边阿咖啡啊，所以阿妈对啦，都罗哥边没阿嘛，把那偷他了嘛，都罗阿不路苗偷他嘞，都罗别阿偷啦嘞，阿你咖啡的嘛，把你把嘞，阿妈对啦，么对不？但咪只马路咖啡嘛，只马表奶奶嘛，别出来说就龙话咪少，别死的也安尼定啊，不露苗嘞，别死也不老的也对讲嘞，别死又不露的偷露他嘞，别安尼脱啦嘞，别露工捏脱，只马工地的先，他讲无只马阿妈看咪罗养爷啦，别死也对讲呐，撇的对，死侬啊嘞，一点点死的蚂蚁，啊，那他是哪里嘛先，喏，对嘛？咖啡的嘛，别洗耶，把碗呢别洗的，所以洗苗洗白的些。哎，你洗苗的妈妈，打把他妈的苗撇的，打也没努力，喏也没来打。过完了，太了没水呢，过河了梯的，把那边了梯的，太嘛来洗的，但没也没努力嘛，嘛没洗。都哦，把嘞，欧米利亚阿毛路可嘞，哦。แต่จ้าอาซาทูได้อายาบ่เนาะไอ้ไอ้ดิอ่ะหมูเลยตัวกาแฟยังไม่รู้เส้นหมูก็ประมาณแต่จ้าลงว่ามาเปล่าแต่แม่ดิอ่ะหมูก็แต่จ้าอาซาทูทาได้อ่ะหมูพี่เด้ดิอ่ะหมูอ่ะส่วนใหญ่เป็นลมยุบพี่ไหนเลยอาซาจีจีหมูกุมยันสีเดชเนาะยังไม่ได้ดังเลยน้ำมาไทยนี่บาร์เลยลีดาจีนี่ตัวยาวกาแฟเต้าบีขนาดขนาดใบสาเลยเด้ปาลุเลยอะกูดีมั่วจ้าวพี่บาร์เลยอาซาจีพี่น้องกูมีนสีลาพี่บาร์เลยเช่ไม่สุดรู้เลยเนาะไปเดี๋ยวมาสิเนี่ยโอ้ทำไมซาบิโร่ตะคุกุซามาอีเมลเลยได้อะคาดีมาไอ้เรื่องมีผิดเด้อเนาะไอ้หน้าเดียวมาขันซ้ายเสียเอาตัวด่าไอ้ที่อัมมูเลียส่วนยังไม่รู้ขนาดกูเรื่องมาสิเนี่ยอาซาเต้าเด็กกูอัมยันซันจีซีนายเนี่ยอัมมูเลียผิดบาร์เด้อปีนั้นรู้สิด่าตัวตัวโยกับผิดสิ่งกูกางเกงปีละผิดเด้อเช่นนั้นปีนั้นรู้สิเนี่ยยังไม่รู้วันไปเดี๋ยวมาสิเนี่ยมาแต่งสิเนี่ยยารีกูเลยตัวไต่ซาบิโร่ผิดบาร์เด้อเช่นเนาะด่าก็รู้ปัทมานั่นมาที่ป่าวันนี้พี่สิริพี่บาร์เร่ดูดิอันนั่นมันเนี่ยมาส่งเนาะได้ยังไม่รู้ดิเป็นเลงอ่ะป่าวันมาดิเช่นเนาะง่ายอ่ะมิวซาโรยังไม่ได้ด่ามาติวตัวเปล่าจ้าโรด่ายังไม่รู้กาแฟแล้วมาส่งคอลลาเจนได้ป่าดิเช่นไอ้ที่เชื่อกูยันนั่นมาใจเดลีลาบีเร่ใช่มาวันเนาะยังไม่หูไอ้ลาบีเกเร่แต่เนี่ยจะโจลาวกาบอถ้ากูซาต้าวีโรลิงอาเช่าลาลาใช่ไหมดาวยังไม่อาท้ายลุงมิวเปียวท้าเราลีลาใช่ไหมคอลเลจินเดป่าเลยวะเนาะไอ้ลุงมิวเปียวขามากูดีมามองลิงยังมาลีดีกูลาบีโรมาเต็มปีอาบุสไลเราเรียกขามากูเปลี่ยนจีเดชเนาะ
เฮ้ยอาจารย์นั่นมาชออาจารย์นั่นมาหลักตายเลยอะหลานเนี่ยรู้ได้ไหมยังไม่ยังตายเลยอะจีนเลยไล่ด่าแต่บอกว่าหลักไล่ด่าอ๋อดีกาแฟเจ้าพิมพ์ไหมฮะว่ารู้แหละกาแฟเต้าละละงานเนี่ยชีวิตเนี่ยเนี่ยเสียงเต้าบาร์เลยเสียงสีกันได้จ้ามาเต้าใหญ่มันนี่ไหนละเอาเนี่ยเสียงเต้าได้ดูพิบาร์เลยปีตัวเองเลยสีกันเนี่ยเต้าได้เสียงตอนนี้กูจะเท่าไปเต้าเลย ว่าลูกเลยน่าเท่าเต่าเองน่าเท่าเต่าเช่นเนี่ยต้องเท่าเต่าเองต้องเท่าเต่าเช่นเนี่ยถ้าจะมุสีกันเนี่ยจะเท่าไปเต่าเดนอ่ะว่าเจ้าเลยถ้าพี่รอมีรู้ยาบาดีเดี๋ยวลูกเลยสรุปสิกาแฟอ่ะสรุปสิได้ยังไม่รู้ดิแต่อาจารย์เนี่ยมาเนาะว่าได้ดูดิอาศัยเดียร์ย้ายอาศัยได้ดูดิด้วยส่วนเลยอาศัยเดียวชาไปเลยยังไม่มาไปเช่นเนี่ยด้วยตอนนี้จะเท่าไปเต่าไปสิ โอเคน้องท่านสไลด์คู่ตัวใหม่ใช่เนาะถ้าสมมติอย่างนี้ถ้าอินเดียก็ลาเดอินเดียเลมอดีโลคอร์เรชันเนาะถ้ายังไม่รู้ไทยมาแล้วไม่ใช่วูดียังไม่รู้ในงานมาแล้วไม่ใช่อินเดียในงานมาไปทั่วเดอินเดียเลมอดีพี่บาร์เดตัวสมมติอย่างนี้ยังไม่รู้ขนาดกูจิ้นเลสีเด อ่ะสิอ่ะใส่เอลูมิโนดีมาซีซีวะเนาะขนาดกูจิ้นเลสีเด็ดปีว่าอ่ะสาธุคู่ซาโรเมสโลชีใส่กูมาซาเจียงเล่าไปเลยดีด่าเอ็นดี้เลมอดีวะเนาะด่าเลมอดีเลยปังเวน่าพี่บาร์เดน้องแท้ตะคู่มาโลชีเนาะดูดิสไลน์เลยช่วยไปว่าใช่เนาะอ่ะไอเดียมาส่วนใหญ่ด่าไอเดียอ่ะเป็นโอเปโลคอร์เลยเราไม่ตีวะเนาะด่ายังไม่รู้ดิด่า ไทยมาสูรุษีเนาะตุรุษีอ่ะโอ้อันนี้เป็นในไซต์ท่าด้วยเลยทำไมมาซาลูอ่ะคู่ดีกาแฟเนี่ยมาดีอ่ะเป็นโก้เนาะยังไม่รู้ดีอ่ะเป็นเอ๊ะอ่ะเทก้าอ่ะสี่เพราะไม่สูรุษีซาซองแล้วเป๊ะอ่ะเป็นเอ๊ะเทก้าอ่ะสี่เราไม่รู้ตัวมาเทมาสี่เลยอันนั้นเลยเนี่ยพอเสร็จปีเรามาย้อนเสร็จเท่าเราท่าเลยอันนี้เราไม่รู้อันนี้อ่ะเป็นเอ๊ะเทก้าอ่ะสี่ย่าตาสูรุษียังไม่รู้ดิไปพิจารณาโก้มีอันเซชันเลย ตัวซาเลยเด็กเข้ามาเน้นเลยเนี่ยอีตัวเลยบ่เนาะอันนี้เราไม่รู้เลยมีอันเสียเลยพี่ว่าเอ๊ะด่าอุมาจิมาสีเดอายาเรโก้เลยตัวดำมาเส้นเนี่ยอายาเรโก้บ่เนาะเทินเต้นเศร้าๆไปดูมาตัวเพชรชาไปอะไรพี่บาร์เอเช่น้องแท้ตะคุบาร์เช่แอนด้าจ้ารู้ด่ายังไม่รู้เอ็มยามาพี่มาเลยสีกางสีไหนเลยบ่เนาะโอ้สนุนเดลลูบาลลู สนุนอ่ะเป็นลามติโนอะไรอะไรสโลชีนได้ยังไม่รู้ดิอายันเนี่ยมาเก่าเนี่ยเช่นมาลุเลยไม่มาพี่มาเลยสีกางสีไหนเนี่ยบ่เนาะโอ้สนุนได้ลุลุบาลุลุสนุนอ่ะเป็นลามติโนอะไรสโลชีนได้ยังไม่รู้ดิอายันเนี่ยมาเก่าเนี่ยเช่นมาลุเลยไม่มาพี่มาเลยสีกางสีไหนเนี่ยบ่เนาะโอ้สนุนได้ลุลุบาลุลุสนุนอ่ะเป็นลามติโนอะไรสโลชีนได้ยังไม่รู้ดิอายันเนี่ยมาเก่าเนี่ยเช่นมาลุเลยไม่มาพี่มาเลยสีกางสีไหนเนี่ยบ่เนาะโอ้สนุนได้
ยีเอเน่เนาะตอกได้ดูสิล่ะไม่สิล่ะเราไม่ติบ่เนาะถ้ายังไม่สรุปสิซ้ําจิเดดีวิดีโอเลวยังไม่จิอยู่หามากูๆไรซ้ําเนี่ยยีเอเน่แหละอายันเนี่ยมาตอกลูกกองนะพี่ต้อยตะชู่เนี่ยเปล่าเด้โหตะอาเนี่ยมาบ่เนาะเอ้อายอกเตยมาเสร็จยอกแล้วว่าတော့ซะซะหมอกาเฟ่ไม่ใจได้ดูสิไม่ใจได้จองเนี่ยตรุดิดาตอกตองบ่งตอกตองนี้ดิมะแมมะกันลุเลยผิดไหนน่ะผิดไปเลยยังไม่รู้กาเฟ่ 1000มาตอกมาเลยไอ้แจนเนี่ยมาก้าวหมุนพี่รออแจนเนี่ยมาด่าโอ้โหกาแฟตอกไล่ได้คําว่าด่าไส้ดิจีลินพี่รอมาเนาะไอ้หนูกูตู้เยตะบาวะโหอเนตตาระไส้ลีดิโกย่าได้อแจนไส้ได้ရှင်เนาะだจังมุโลยะเมดาซะซะมอมาซาลุเตะอ่ะซะเอ่ออฉาๆโตกาแฟดิโกตอกปูเดไอ้อะลุลุเตะคําว่าบาลุตอกตาแลมะแนอซอยี้มาตะทีไอ้มาลุลุเตะ เมซาบ่อเฉิงสร้าไม่ရှိอูซาบ่แลกูตั้วโจติ่ฉัดท่าราไม่ရှိอูหาดมล่ะญาจ่ายตะทีดิโอฉัดจุยเดซาบี้อกงซีจอเต็มมูลิบ่มาซาบ่ไม่ရှိหามาดาตะทีอ่ะกูกาเฟ่ดิเนี่ยมุ้งลีดิเวราไปเอแมไอ้ดิกาเฟ่ดิตอกได้อะคามาโหกูไหนแล้วส่วนไอ้แยนเนี่ยมาเล็ดดิตองฉีดิตองไม่หลุ่ยฉิงยินดิม้อเดบ่เนาะไอ้ดิเราเผ็ดไล่เดเผ็ดไล่เดอะคามาโหกูอ่ะมาตอกดอกだแมซะซะม้อกาเฟ่กูมาสุไลตุ้ยเยฟีบุ๊กเพจบ
ตะเท่าบ่เนาะดากาแฟเยอันนี้เด่นตะเท่าอ่ะส่วนยังไม่รู้ทําไมดับประกันซ้าไล่ตาเนี่ยแทดดูจ้ะเด้ปี้ตัวเองลงว่าเบ้ถั่วซูโจไม่สิบ่าวยินตรงหน้านี่บ่สิอะยังเนี่ยมาดีซาเลียวตะโบจ้ะพี่รอเฉ็ดเฉ็นพุ่งเสร็จพี่รอเวพี่รอตอกตรงแค่เด้ มาลุเลยกูว่ามูลินล่ะเองกูมาซาบ่เฉยมิสิดาเลียวกูตอกไล่เนาะกูตั้วอเส้นปีมาเว้สู้พี่รอมาเวอยู่ตรงซวยไล่ได้คํามาดาใจเน็ตตัดแค่ดาဖြစ်ပါတယ်ပြီးတော့ไอ้ดาเปลี่ยนเลยပြီးတော့มาเลสซิ่งกันแค่ดาဖြစ်တယ်ไอ้ဒီလိုမျိုးเลสซิ่งกันแค่လို့လဲဒါရမဲအခုဆိုရေးဒါလာစင်ဝင်ငွေတိတ်နေချီပြီးတော့มายาရှိနေတာလဲဖြစ်ပါတယ်ရှင်โอเคဒါဆိုရင် အခုဒီမှာနားထောင်နေတဲ့မောင်လေးညီမလေးတွေရောမိတ်ဆွေတွေရောဝက်ဟုံး project မှာရှိနေတဲ့เนาะမိတ်ဆွေများအားလုံးရောပစ္စည်းရဲ့တစ်ခုချင်းစီရဲ့အသေးစိတ်ကိုမသိတော့ဘူးလားရှင်သိတော့တယ်เนาะဒီထက်မကသိအောင်ကိုကယူထူးတယ်မှာစီပါတယ်တွားပြီးတော့မှလေးလာလို့ရတာဖြစ်တယ်ညီမကကြတော့ဒါအခုဆိုပို့ပြီးတော့မှဒါအေး ပြည့်ပြည့်တယ်လို့ခံစားရသူတို့ပြောလိုက်တဲ့အခါမှာပို့ပြီးတော့မှထိရောက်တယ်ပေါ့နော်အဲ့ဒီအချိန်မှာကိုကလည်းသူများကိုပြန်ပြောတဲ့အခါမှာထိမိမိနဲ့ပြန်ပြီးတော့မှပြောပြနိုင်တယ်ဟိုကိုတကယ်ကိုမတုံးဆွဲပဲနဲ့တကယ်ကိုမလေးလာပဲနဲ့ပြောပြတဲ့ပုံစံမဟုတ်ပဲနဲ့ကိုကိုယ်တိုင်လည်းတုံးဆွဲတယ်ပစ္စည်းတွေရဲ့အာနိသင်လည်းကိုသိတယ်ပစ္စည်းမှပါဝင်တာလည်းကိုသိတယ်တောင်းလိုက်တဲ့အခါမှ
โอเคเนาะだじゃもやみろでディカフェでタウトンびてあかまကိုယ်တွေကခုနကယမင်းပြောသလိုမျိုးလစဉ်ဝင်ဝေယမင်းလိုပဲတိတ်နဲ့ချီရချင်တဲ့သူရှိလားရှင့်ရှိပါတယ်ဆန်လိုင်းလေးဆွေးပြပါအောင်ရှင့်နော်ဆန်လိုင်းလေးမဟုတ်သေးဘူးနော်ဆန်လိုင်းညာပြောက်ကုန်ဟမ်ရှိသေးတယ်လေဆန်လိုင်းယမင်းဒီနဝက်နဲ့ပြထားတဲ့အရာလေးတွေမရှိတော့ဘူးလားရှိသေးတယ်လေနော်โอเคအဲ့ဆိုရင်လဲဒါမရှိဘူးဆိုရင်လဲထားလိုက်ရနော်ယမင်းတို့ဒီခုနကယမင်းပြောသလိုမျိုးလာစဉ်ဝင်ငွေတိမ့်နဲ့လိုချင်တဲ့သူရှိလားရှင့်တလားတယ်နဲ့ရနိုင်လားမရဘူးတနည်းရနိုင်လားရှင့်ဘယ်နှစ်နှစ်လောက်ရနိုင်လဲရှင့်ဆက်ဆံမောမှာယမင်းလှုပ်ဆောင်နေတာရောဘယ်နှစ်နှစ်ရှိပြီလဲသိလားရှင့်ကနာပဲအစမှာပြောရအောင်နော်အမေကောင်ရေနော်ဆက်ဆက်မောမှာယမင်းလောက်ကင်ခဲ့ဆို9နှစ်ရှိပြီရှင့်9နှစ်တည်းမှာ3သိန်းရတယ်ရှင့်မိတ်ဆွေတို့ရော3သိန်းလို့ချင်ရင်9နှစ်စောင့်နိုင်လားရှင့်နေစားလာကစားမှာ9နှစ်လောက်မဲ့3သိန်းမပြောနဲ့တသိန်းပေးမဲ့ရမလားရှင့်မရဘူးမရဘူးတသိန်းမပြောနဲ့9,000လည်းမရပါဘူးရှင့်ဆက်ဆက်မောကိုယမင်းစတင်ပြီးတော့မှလောက်ကင်ခဲ့တော့ဆိုလို့ရှိရင်အများကြီးမမှန်းဘူးရှင့်9နှစ်အချိန်ပေးမဲ့ဆက်ဆံဘောကို9,000ပဲရရင်ကျင်တတ်ပြီ။ဘာလို့လဲ။ယမင်းတော့ဆိုလို့ရှိရင်9,000ပဲဆိုလို့ရှိရင်မြန်မာငွေနဲ့ဆိုရင်သိန်းအစိတ်ပဲရှိတယ်။အဲ့ဒီလိုမျိုးဘာကြောင့်ယမင်းမှန်းရတာလဲ။ဩ9နှစ်လုံးမဲ့မြန်မာငွေဒါယမင်းသိန်းအစိတ်ရမယ်။နဲအမြသိန်းအစိတ်ရမယ်ဆိုတဲ့အရာတွေမှာသိန်းအစိတ်ဆိုတာမိတ်ဆွေတို့တွေဘယ်နှစ်နှစ်လောက်ရမလဲကိုမသိဘူးဒါပေမဲ့ဆက်ဆံဘောမှာကိုတေချာပေါက်ပေးနိုင်တယ်ဆိုတာရဲရဲကြီးကိုယုံတယ်ယုံရတဲ့အကြောင်းရင်းကလည်းဒါအိုးကိုရဲ့အစ်စ်မှာလှုပ်ပြသွားတဲ့သူတွေရှိတယ်ရှင်နော်အဲခုနကဒါယမင်းအစလိုင်းပုံလေးတစ်ချက်လောက်ပြပေးနော်အဲမြန်မာလူမျိုးလေးတွေသူတို့တွေယမင်းတို့အခုလိုမျိုးဒါမနဲ့ဖြန်မိတ်ဆွေတို့တွေတွားမဲ့တဆက်ဆက်ပွဲကနေယမင်းရလာတဲ့ပညာလေးပဲဖြစ်ပါတယ်ရှင်နော်ဒီမှာကြည့်အခုဒီမှာနားထောင်နေတဲ့မိတ်ဆွေတွေရောဝက်ဟုံး project မှာနားထောင်နေတဲ့မိတ်ဆွေတွေရောဒီလိုမျိုးအသက်အရွယ်အထိရောက်ပြီးဆိုတဲ့သူရှိလားမရှိဘူးအများဆုံးရှိရအသက်20ကျော်တွေကြီးပဲဒီမှာရှိအများဆုံးရှိရင်50အခုဒီမှာ60ကျော်တွေကြီးပဲဆက်ဆက်မောမှာ60ကျော်တွေပြီနော်ဒါမနေ့ပြန်စုလိုက်ယူပါတယ်သူတို့အရန်နှမကုန်ယူတယ်ရှင့်60ကျော်တွေအားလုံးမြန်မာပြည်အသူဖြစ်တယ်မြန်မာပြည်မှာလောရတာလွယ်လားမလွယ်ဘူးဒါပေမဲ့
ကိုလိုငငယ်ရွယ်ရွယ်လဲမဟုတ်နော်ဒီလိုမျိုးအသက်ကြီးကြီးပြီးတော့မှဒါယုံကြည်မှုအပြည့်နဲ့လောက်ပြီးတော့မှဒါဆုလာတိုက်ရတာဖြစ်ပါတယ်တိုင်ကနန်းနဲ့ရတဲ့သူတွေဖြစ်တဲ့ရှင်ဒါမှမဟုတ်အထက်တွေဖြစ်တဲ့ရှင်အယံအားကြတယ်ယမင်းကိုယ်နိုင်လဲအဲ့ဒီပထမမှာ เนาะดีตะซะซะปวยปฐมอุทธรณ์ตัดไข่ล่ะဖြစ်တယ်အဲ့ဒီအချိန်မှာဆိုလို့ရှိရင်ဒါမြန်မာပြည်အလူတွေအခုလိုမျိုးပဲယမင်းတွေ့တယ်ဟေ့ဒါတော့မှ60ကျော်เนาะယမင်းတော့ဆိုလို့ရှိရင်80ကျော်ထိယမင်းတွေ့တယ်တွေ့တဲ့အချိန်မှာသူတို့တွေဒါတယောက်ကိုလမ်းမဆောင်နိုင်လို့တော့မှဘေးကအကူတွဲပြီးတော့မှတက်ပြီးဆုတက်ယူတာကိုတွေ့တယ်ဟေ့ကိုကိုကိုပြန်တွေ့တယ်သူတို့တွေလုံနိုင်တယ်ဗောလေအသက်ကြီးနေပြီเ
င်မအောင်မြင်တာမဟုတ်ပါဘူးလူတိုင်းအောင်မြင်နိုင်ပါတယ်ဒါပေမဲ့ကိုယ့်ရဲ့အတွေးခေါ်ရတာမအောင်မြင်လို့ဆက်ဆံဖို့မှာမအောင်မြင်တာဖြစ်ပါတယ်ရှင်เนาะဒါကြောင့်မို့လို့ကိုကအဲ့ဒီလိုမျိုးတွေမြင်ပြီးဆိုလို့ရှိရင်ကိုယ့်ရဲ့အတွေးခေါ်ကိုပြောင်းရမယ်ရှင်ဆက်ဆံဖို့မှာမလုပ်လဲကိုယ်တွေအခုနေစာလကစာမှာလုပ်နေရတာပဲလေဒါကြောင့်မို့ဆက်ဆံဖို့ကနေယမေးတာလှုပ်ဆောင်ခဲ့တဲ့အချိန်မှာဒီတဆက်ဆက်ပွဲတွေပြန်ပြီးတော့မှဆိုလုံးဝအိတ်လို့မရရင်ခုန်နေနော်ဟေးဘလို့လုံးဝမှလဲသူတို့ဘလို့လှုပ်သွားတာလဲအရန်သိချင်းလာတယ်ဘာလို့လဲတဆက်ဆက်ပွဲလာယမင်းသွားတယ်ယမင်းစားသုံးသူတယောက်အဖြစ်နဲ့ပဲသွားခဲ့တာဘာမှနားမလဲဘူးဆက်ဆက်မောကြောင်းလဲဘာမှမသိဘူးဘလို့မျိုးလှုပ်ဆောင်ရမယ်ဆိုတာလည်းမသိဘူးနော်အခုလိုမျိုးဒါနီးစနစ်တွေလည်းမသိတဲ့အခါမှာတညနေလိုက်တယ်တညတော့အိတ်မရနောက်နေ့ကျတော့မရကိုယ့်ရဲ့ apply ကိုမေးတယ်မေးပြီးတဲ့အခါမှာအမရေဘယ်လိုမျိုးလုပ်ရလဲအမအခုဆိုဘာရသူလဲ तू ကဘရွန်မဲရှိသေးတယ်ပေါ့နော်အဲ့တော့မဆိုရင်ဘရွန်မဲရှိပါသေးတယ်အဲ့ဒီအချိန်မှာနောက်ထပ်တစ်ဆင့်ဆိုရောဘယ်လိုရသူတွေဖြစ်နိုင်လဲဩ10ပါ10ပါကဝင်ငွေဘယ်လောက်ရနိုင်လဲဟိုမေးတာမှလေဟိုဘယ်လိုပြောမလဲဟိုတည်င်းထောက်လိုပဲအကုန်မေးတော့တာကိုကအောင်မြင်ရှင်သွားပြီသူတို့လူမျိုးဖြစ်ရှင်သွားပြီဘာလို့လဲသူတို့တွေကိုယ့်ထက်အသက်2ဆ3ဆလောက်ကြီးတယ်သူတို့လုံနိုင်တယ်ဆိုငါလည်းလုံနိုင်ရမယ်အဲ့ဒီအချိန်မှာယမေးတာအချိန်နှစ်ရက်တတိယမင်းတွေးတယ်အလုံးလုံးလဲအုံနှောက်တော့မှတွေးတယ်အဲ့နေလဲတွေးတယ်အဲ့မပြောဘူးဘယ်လိုမဲဒီဓာကြီးကကိုယ်တအားနဲ့မောက်ဆွဲဆောင်သွားတာဆွဲဆောင်ဘယ်လိုတွေလုံးရမလဲပေါ့အဲ့လိုတွေးရင်းနဲ့မှဒါကိုကိုကိုလဲဆုံးဖြတ်ချက်ချတယ်ဒီစီးပွားရေးလုံးတော့မယ်ဆိုလို့ကိုရဲ့အနောက်မှာကိုကြုံရမဲ့အရာတွေပဲအားလုံးအစယမင်းတွေးပစ်ပလိုက်တယ်တွေးပြီးတော့မှဆုံးဖြတ်ချက်တစ်ခုချလိုက်တယ်โอเคဆက်ဆက်မောမှာအချိန်၅နှစ်ပေးမယ်အခုဆက်ဆံမောမှာလာပြီးလှုပ်ဆောင်တဲ့သူတွေကဆိုတလားတော့မှမပေးနိုင်ဘူးပတ်စံမရတော့ပျောက်ကုန်နော်ဒါကြောင့်မို့လို့စီးပွားရေးဆိုတဲ့ဟိုကအချိန်ပေးနိုင်ရမယ်ရှင်ကိုအားရင်အားတဲ့အချိန်ရှင်နော်ကိုနေစာလုပ်တယ်နေစာကနေအားတဲ့အချိန်လေးမှာကိုရဲ့ကိုပိုင်အလုပ်ကိုကိုလာပြီးတော့မှပေးတာဖြစ်တယ်ဒါကြောင့်မို့ကိုကစီးပွားရေးလှုပ်တော့မယ်ဆိုအချိန်တစ်ခုအတိုင်းတာတစ်ခုကိုတတ်မှတ်ပြီးတော့မှလှုပ်မယ်ဆိုရင်ပိုအဆင်ပြေနိုင်ပါတယ်ပြီးတော့ရင်ဒါယမင်းတို့တွေအခုဆိုလို့ရှိရင်ဒါယမင်းပြောလို့ပေါ့နော်9နှစ်အချိန်ပေးမယ်9နှစ်မှာတလောက်5000ဘတ်ရရင်ကျင်းတတ်ပြီဘာကြောင့်5000ဘတ်နဲ့9နှစ်အချိန်ပေးရလဲဆက်ဆံဘုံမှာ9နှစ်အချိန်ပေးယမင်းအသက်40ကျော်ပြီနော်အဲ့ဒီအချိန်မှာအိုး40ကျော်ပြီဆိုသူများလို့ဟုတ်ဟိုသူများအိမ်ကိုတက်လိုက်စင်းအိုအိမ်တိုက်စမ်းတိုက်စော်ဖို့ဆိုတော့ငါလုံနိုင်တော့မှာပေါ့နော်ဒါဆိုရင်အဲ့ဒီ9နှစ်ပြီးတဲ့အချိန်မှာဆက်ဆံမောမှာတလောက်5000ဘတ်ရလို့ကိုယ့်အိမ်မှာလည်းပြန်နေလို့ရတယ်မြန်မာပြည်မှာလည်းလုံလို့ရတာဖြစ်တဲ့အတွက်ပို့ပြီးတော့မှကောင်းတယ်ဒါကြောင့်မို့ဆုံးဖြတ်ချက်ချပြီးတော့ယမင်းတာလှုပ်ဆောင်ခဲ့တာလည်းဖြစ်တယ်ပုံမှန်လေးပဲလှုပ်တယ်ဆိုသူများလူမျိုးတအားကြီးကိုကဟိုစူးစမ်းပန်းစားပြီးတော့လှုပ်လာမင်းတော့လှုပ်တယ်ကိုရဲ့အပြောအဆိုကိုရဲ့အနေအထိုင်တွေပေါ်မှာမူတည်ပြီးတော့လဲရလက်ရှိတယ်ရှင်ဘာလို့လဲတချို့တွေကတော့ပြောရဲတယ်ဆိုရဲတယ်လှုပ်ရဲတယ်ယမင်းတို့ကြတော့ပြောလဲမရဲဘူးဒါလှုပ်လဲမရဲဘူးပြီးသွားပြီဆိုလို့ရှိရင်ဟိုဒီလိုမျိုးဟိုဗီဒီယိုလေးနဲ့ပြောရတာတွေအဆအောင်ဆိုမလှုပ်ရဲဘူးဒါပေမဲ့ဒီအရာတွေကိုမလှုပ်ရဲတဲ့အခါမှာလဲပြန်တွေးတယ်ဟေးဒီအလုံးကိုလုံးမကိုမရနိုင်တဲ့ဝင်ငွေရမှာဒါကြောင့်မို့ဒီအလုပ်ကိုအရေးစွန့်ပြီးလုပ်မယ်ဆိုပြီးတော့မှဒါအခုလိုမျိုးလုပ်ခဲ့တဲ့အခါမှာလဲပထမတစ်ချက်ရလက်ကောင်ရှိချင်မှရှိမယ်နှစ်ခါ၃ခါ၄ခါ၅ခါအဲ့ဒီလိုမျိုးကိုလုံလာတဲ့အခါမှာဆိုရင်ဒါကိုရဲ့လုံရက်တွေကဒါလုံဆောင်မှုတွေရောကိုအားလုံးကိုရရှိသွားတာဖြစ်တယ်လုံလေလုံရဲသွားတာဖြစ်တယ်မရဲတဲ့အရာတွေကိုကိုလုံရင်လုံရင်လုံရင်နဲ့ဒါတက်သွားပါဘောနော်အဲ့ဒီလိုမျိုးဖြစ်ပါတယ်နောက်ပြီးတော့ဒါယမင်းတို့တွေဆက်ဆံမောမှာတချို့တွေကပြောတယ်ဆက်ဆံမောမှာလုံမယ်ဆိုအခုလိုမျိုးစင်ပေါ်တက်ပြီးစကားတွေပြောရတယ်ဗီဒီယိုတွေရိုက်ရတယ်နော် live show တွေလွှင့်ရတယ် post တွေတင်ရတယ်ဒါတွေကိုသူတို့ပြင်းနေတဲ့ဒါပေမဲ့သူတို့မှာဘာတွေလုံကြလဲ TikTok ပေါ်မှာကတယ်
YouTube မှာအဲဘာတွေညာတွေသူတို့ရဲ့အကြောင်းတွေသူတို့တင်တယ်သူတို့ပုံတွေသူတို့တင်တယ်ဒါတွေကိုကြတော့သူတို့ကမကြောက်ဘူးဒါပေမဲ့ဒီစီးပွားရေးနဲ့ပတ်သက်တဲ့တင်တဲ့အရာကြတော့သူတို့ကကြောက်တယ်ပေါ့နော်ကိုကိုနိုင်ကအဲ့ဒီလိုမျိုးတွေเนาะကိုကြောက်နေတယ်ဆိုလို့ရှိရင်အခုအချိန်အခုအခါမှာ online ကနာမည်ကြီးနေတာဖြစ်ပါတယ် online ပေါ်မှာစီးပွားရေးလုပ်တဲ့သူတိုင်းဘယ်အရာပဲလှုပ်လှုပ်လှုပ်တဲ့သူတွေကအောင်မြင်မှုကိုရရှိနေတာမိတ်ဆွေတို့လည်းမြင်တွေ့နေတဲ့အတိုင်းပါပဲရှင်အခုခေတ်က internet ခေတ်ဖြစ်တယ်ဒါကြောင့်မို့ online ကိုပို့ပြီးတော့မှအားထားပြီးယမင်းတို့လှုပ်တယ်လို့မျိုးအပလိုက်မှာလဲကိုယ့်ရဲ့ဘေးပတ်ဝန်းကျင်တငယ်ချင်းတွေကိုပြန်လဲမျှဝေပေးဖို့အတွက်ဒါမကြောက်ရွံ့မဲနဲ့လှုပ်ဆောင်ဖို့လဲယမင်းကပြောချင်ပါတယ်အများအပြည့်မြင်ရတဲ့အခါမှာအခုလိုမျိုး offline တွေရော offline တွေရောယမင်းတို့တွေကိုယ့်ရဲ့ရုပ်ပုံကိုပြပြီးတော့မှလှုပ်ဖို့ကိုအားနေချက်ရှိနေတဲ့သူတွေအများကြီးရှိတယ်ဘာကြောင့်အဲ့ဒီလိုမျိုးယမင်းပြောရလဲယမင်းကိုယ်တိုင်လဲဒါမဆူလန်ရဲ့နဝက်ကြီးအောက်မှာတခုလုံးဆိုလို့ရှိရင်ဒါယမင်းအိုမန်တို့အီရတ်တို့ဒူဘိုင်းတို့ဒါအဲ့ဒီနိုင်ငံကဆက်ဆံမောမှာလာပြီးလှုပ်ဆောင်နေတဲ့သူတွေကိုဒါယမင်းဟိုအွန်လိုင်းပုံကနေထိမ့်သိမ့်ပေးတဲ့အခါမှာပို့ပြီးတော့မှသိလာတယ်သူတို့မှရလက်ရှိဖို့အတွက်ကြတော့သူတို့အခုလိုမျိုးအွန်လိုင်းပုံမှာအလုံးမလုတ်တတ်ကြဘူးမလုတ်တတ်ကြတော့၅လရှိပြီ၆လရှိပြီရလက်မရှိဘူးသူတို့ပြောတယ်ဒါပေမဲ့သူတို့တွေမေးကြည့်တဲ့အခါမှာအဲ့ဒီလိုမျိုးတွေလှုပ်ဆောင်မှုမရှိတဲ့အခါမှာရလက်တွေမရှိလာဘူးအဲ့ဒီလိုမျိုးရလက်ရှိဖို့အတွက်ဒါယမင်းအခုလိုပဲမိတ်ဆွေတို့မောင်လေးညီမလေးတို့ကိုမျှဝေပေးသလိုပဲမျှဝေတဲ့အခါမှာဒါရလက်တွေရှိလာတယ်ဒါကြောင့်မို့အခုနေတဲ့သူတွေလည်းကို့မှာရလက်မရှိဘူးဆိုရင်ပြောင်းပြီးတော့မှလှုပ်ပါရှင်။တနည်းမဟုတ်ရင်တနည်းနဲ့ပြောင်းပြီးလှုပ်ပါ။သူ့မှာသူ့အရာနဲ့သူ့ရဲ့နီလန်းဆိုတာရှိပြီးသားပါပဲ။ဒါပေမဲ့ကိုတွေကနီလန်းမှန်ကန်အောင်ရှာဖွေတတ်ဖို့ကအရင်ထဲမှာအရေးကြီးတာဖြစ်ပါတယ်။ဒါကြောင့်မို့မနေ့ဖြန်မှာမိတ်ဆွေတို့တွေနော်ဒါတဆက်ဆက်တင်နှန်းကိုသွားမယ်ဆိုရင်လည်းဟိသူတို့တွေဘယ်လိုမျိုးစုတက်ယူသွားရလဲ။စုတက်ယူတွေကလူတွေကအားပေးစကားတွေကိုလည်းပြန်လည်ပြီးတော့မှတတိချာချာနားထောင်ပါရှင်။လူတယောက်ကအောင်မြင်မှုကိုရလာတယ်ဆိုတော့လွယ်လွယ်နဲ့တော့မရပါဘူးရှင်เนาะသူတို့ရဲ့အတိုက်ခိုက်တွေကြော်ဖြတ်သွားရတဲ့အရာတွေရှိပါတယ်ရှင်เนาะယမင်းလည်းရှိပါတယ်ဒါပေမဲ့ယမင်းကိုကအတိုက်အခိုက်တွေကိုကြော်ဖြတ်ခဲ့တယ်ရှင်အဲ့ဒီလိုမျိုးအတိုက်ခိုက်တွေကြော်ဖြတ်ခဲ့လို့လည်းဒီနေရာကိုရောက်လာတာအတိုက်အခိုက်ဆိုတာအဝေးမှာမရှိဘူးကိုရဲ့ဘေးပန့်ဝင်ကျင်လေးမှာပဲရှိရအနီးကပ်ဆုံးကကိုရဲ့မိဘမောင်နှမတွေဖြစ်တယ်နော်ဒါကြောင့်မို့ဒါယမင်းကတော့ကိုပျော်ဖျက်ခဲ့တဲ့အကြောင်းကိုဒါယမင်းအခွင့်လမ်းရရင်တနေ့လာပြီးတော့မှယမင်းရဲ့ white and jail ကိုမျှဝေပေးမယ်ရှင်နော်အဲအခုကတော့ဒါအနှဲငယ်လေးပြောပြပေးတာ okay ဒါဆိုလို့ရှိရင်သိကြတဲ့နောက်ထပ်9နှစ်မှာလာစင်ဝင်ငွေ9000ဘတ်ရတယ်ဆိုရင်ရောယူမလားယူမယ်ယူမယ်နော်အဲဆိုရင်ဒါအဲယမင်းရဲ့ဒါအနှဲငယ်ပေါ့နော်ဒါယမင်းလေးပြောပြပေးစေချင်ပါတယ်အဲ့ဒီရဲ့ slide လေးကမရှိဘူးလားမသိဘူးเนาะယမင်းပို့ထားတဲ့ဟို slide လေးလေးဒီအောက်မှာယမင်းလေးလူ10ယောက်တို့ဘာလို့ရေးထားအဲ့ဒါလေးမရှိဘူးလားအဲ့ဒါဆေးချင်တယ်ဘာလို့လဲဆိုတော့အခုဒီမှာနားထောင်နေတဲ့မောင်လေးညီမလေးတွေရောเนาะဒါယမင်းလှုပ်ဆောင်မှုပေါ်မှာရလက်စီအောင်လှုပ်စီချင်တယ်လှုပ်တဲ့အခါမှာစူးစမ်းလာမေးနော်အားလုံးကစူးစမ်းနေတာပဲဒါပေမဲ့လှုပ်ဆောင်မှုလေးတွေကိုယ်လွဲတဲ့အခါမှာရလက်မရှိဘူးအဲ့ဒီလိုမျိုးတွေရလက်စီအောင်ပြချင်တယ်ပြောပြပေးချင်တယ်ဒါကြောင့်မို့ဥပမာခုနကယမင်းပြောတဲ့လိုမျိုးဒါ6ချက်တော့ခေါင်းဆောင်တွေက6တရမ1ထဲမှာဖောက်တယ်10ဦးရှိရမယ်အခုဒီမှာနားဟောင်းနေတဲ့သူတွေဖောက်တယ်10ဦးမရှိသေးဘူးဆိုရင်ရှိအောင်စားပါမိတ်ဆက်ပါရှင့်စာပစ္စည်းနဲ့မိတ်ဆက်ပါမင်းများမိတ်ဆက်ပါအဲဒီမှာနော်ပေါ်လာပြီရှင်နော်โอเคဒါလေးကိုပြချင်းတယ်အရန်နဲ့မှပြချင်းတယ်ဘာလို့လဲဆိုတော့အခုဒီမှာဆက်ဆက်မောမှလုံနေတဲ့မောင်လေးညီမလေးတွေအားလုံးကိုဝင်ငွေလာတိုင်းရစေချင်ပါတယ်ရှင်နော်โอเคဒါကြောင့်မို့အခုဒီမှာဆိုလို့ရှိရင်ဒါယမင်းတို့ဖောက်တယ်10ဦးရှာရမယ်ရှင့်မိတ်ဆွေတို့တွေအခုနားထောင်နေတဲ့သူတွေတက်ရောက်မှဖောက်တယ်10ဦးမရှိဘူးစားသုံးသူ10ဦးမရှိဆိုစစ်အောင်စားပါပထမတစ်ချက်ဖောက်တယ်10ဦးရှိရချင်းကြောင်းရင်းမှာဗာရနိုင်လေရှင်လက်လီအမြတ်ရမယ်ရှင်ဒုတိယပီဝီရမယ်ရှင်တတိယဝင်ငွေနဲ့ပတ်စံနဲ့မတူလားဝင်ငွေနဲ့ပတ်စံနဲ့မတူလားရှင်တတိယအချက်မိမိမှာအဖွဲစီစီလာပါမယ်ရှင်နော်โอเคဒါကြောင့်မို့ကိုက10ယောက်ရှိသွားပြီဆိုရင်ကိုရလိုက်တဲ့အဲ့ဒီ10ယောက်ကိုကိုလိုပဲ10ယောက်ရှိအောင်ကိုမတင်ပြပေးနိုင်ဘူးလားတင်ပြပေးနိုင်တယ်အရန်တမလွယ်တယ်ရှင်နော်လှုပ်ကြည့်ပါ
ဒါကြောင့်မို့ကိုအဲ့ဒီလိုမျိုးလှုပ်ကြည့်ဖို့အတွက်ကိုကိုယ်တိုင်အရင်ဦးဆုံးရှိအောင်စာရမှာဖြစ်ပါတယ်ရှင်โอเคဒါကြောင့်မို့ကိုက10ယောက်ကိုရဲ့10ယောက်ကတယောက်ကို10ယောက်သွားပြီဆိုဘယ်နှယောက်ရှိလာနိုင်လဲရှင်တရားအယောက်တရားပဲအယောက်တရားကို့မှာအယောက်တရားကနေအဲ့ဒီအယောက်တရားက10ယောက်စာမယ်ဆိုဘယ်လောက်ဖြစ်နိုင်လဲအယောက်တထောင်9နှစ်တော်တွင်မရနိုင်ဘူးလားမရနိုင်ဘူးလွယ်လွယ်လေးစီးပွားရေးစာတာထက်ကိုလွယ်တယ်နော်စီးပွားရေးရှင်စာတာထက်ကိုလွယ်တယ်ရှင်ဘာလို့လဲသူတို့လားစင်သုံးနေရတဲ့ပစ္စည်းတွေပဲလေဟုတ်လားဒါကြောင့်မို့အဲ့ဒီလိုမျိုးအယောက်တထောင်ဖြစ်လာမယ်ရင်တော့ဆိုရင်ဒါယမင်းတို့တွေအယောက်တထောင်ဆိုရင်ဘဲမှာ900ညမှာ900ကိုထားလိုက်လို့ရတယ်အောက်မှာယမင်းရေးထားပေးတယ်နော်ဒါကိုတွဲကြည့်လို့ရတယ်900အမြောက်နော်ဒါယမင်းတို့တွေတစ်ယောက်ကို250ပဲဝယ်စားသုံးအောင်ပြီပြီဘယ်လောက်ရှိသွားပြီလဲရှင်တသိန်း2,500ရှိပါတယ်ရှင်เนาะဒါဆိုရင်အကျဉ်းကြီးဘယ်လောက်ရလဲတွက်ကြည့်လို့ရတယ်ရှင်ပတ်စံဘယ်လောက်ရလဲတွက်ကြည့်လို့ရတယ်အဲ့ဒါလစင်ရတဲ့ပတ်စံဖြစ်ပါတယ်ရှင်အဲ့ဒီလိုနဝက်မျိုးအဲ့ဒီလိုမျိုးပုံစံအတိုင်းကို9နှစ်မဟုတ်ဘူးရှင်တစ်နှစ်ထဲလဲလှုပ်လို့ရတကယ်လှုပ်မယ်ဆိုရင်တကယ်လှုပ်လို့ရတယ်အဲ့ဒီလိုမျိုးတစ်နှစ်အတော်တင်းမှာတကယ်လုံနိုင်တယ်ဆိုရင်တေးကြတဲ့မိတ်ဆွေတလားကို9,000ဘတ်အထက်ရမယ်မြန်မာငွေတလားကို350အဆင်ပြေလားရှင်အဆင်ပြေတယ်အဲ့ဒီလိုမျိုးအဆင်ပြေဖို့အတွက်ကလည်းယမင်းပြောလို့ပေါ့နော်ကိုကိုတိုင်းမလုပ်ပဲနဲ့တော့ဘယ်တော့မှမရစားသုံးသူ10ဦးဆိုတာအရန်နဲ့မှစာရလွယ်တယ်ရှင်ကိုစားတယ်ကိုသုံးတယ်ပြန်လဲမျှဝေပေးတယ်ကြိုက်ရင်ဝယ်မကြိုက်ရင်မဝယ်နဲ့နော်ဒါတို့ကြိုက်ရင်ကိုလမေးမယ်မကြိုက်ရင်တော့တို့ကြော်သွားလို့ရတယ်ဒါကြောင့်မို့အရန်နဲ့မှအရေးကြီးပါတယ်ယမင်းတို့ဆက်ဆံဖို့မှာဒါဖောက်တယ်10ဦးလူတိုင်းရှိရမှာဖြစ်ပါတယ်ဖောက်တယ်10ဦးလူတိုင်းရှိခဲ့မယ်ဆိုရင်မျိုး network ကအများအားဆင်တန်ပြီးတော့မှလူတိုင်းဝင်ငွေရနိုင်တဲ့အခွင့်အလမ်းလည်းဖြစ်ပါတယ်ရှင်နော်